ရှိဖွဲ့စည်းပုံအခြေခံဥပဒေမှာပါရှိရဲ့ပုံမှန်59ဆလုံးမပြင်ဆင်ရေးဆန္ဒထုတ်ဖော်ပွဲကိုမြို့သားရဲတက်ကြွလှုပ်ရှားသူတွေနဲ့တန်ခါချို့ဥဆောင်တဲ့အင်အားထောင်ခံဟာဇူလိုင်လ18ရက်နေ့ညနေပိုင်းကမြို့မကျောင်းလန်းအမျိုးသားကားဆယုံရှိကနေမဟာပန္တူလပန်းချံရှိအထိချီတက်ဆန္ဒဖော်ထုတ်ခဲ့ကြပါတယ်2008ဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်မယ်ဆိုရင်ပုံမှန်လေး36နဲ့အညီပြင်ဆင်ဖို့လိုအပ်တယ်လို့ဆန္ဒထုတ်ဖော်သူတွေကပြောပါတယ်2008ဖွဲ့စည်းပုံအခြေခံဥပဒေမှာပါရှိရဲ့ပုံမှန်59ဆက်လုံးကိုသာပယ်ဖျက်မယ်ဆိုရင်မြို့ပါရာတတနာကိုထိခိုက်နိုင်မယ်လို့စန္ဒထုတ်ပေါ်ပွဲမှာပါဝင်ပြီးဟောပြောပေးတဲ့ဦးအေးလွင်ကပြောပါတယ်အခုဒီကတော့2008ဖွဲ့စည်းပုံအခြေခံဥပဒေမှာကန့်သတ်ချက်တွေပါတယ်ဆိုတာကျွန်တော်မငြင်းလို့ပါဘူးဒီကနေ့တက်ရောက်လာရတဲ့ပုံကိုယ်တွေအားလုံးမြန်မာနိုင်ငံမှာရှိတဲ့ပြည်သူလူထုတွေလို့ဟာဒီဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ဖို့လိုတယ်ဆိုတာကိုချင်းချင်းမရှိတမတော်သားတွေကပါဝင်အားလုံးယုံကြည်တယ်လို့ကျွန်တော်ယုံကြည်ပါတယ်ကျွန်တော်ကိုယ်တိုင်လည်းယုံကြည်ပါတယ်ဒီဖွဲ့စည်းပုံအခြေခံဥပဒေမပြင်းရင်လို့ကျွန်တော်တို့ပြောနေတာမဟုတ်ပါဘူးဒီဖွဲ့စည်းပုံအခြေခံဥပဒေကိုကျွန်တော်တို့လည်းပြင်းရင်ပါတယ်ဒီမိုကရေစီနဲ့လျော်ညီတဲ့ပေါ်ပြီးဒီမိုကရေစီကိုအားကောင်းအောင်အထောက်အကူပြုနိုင်တဲ့ပြည်စီမှုတွေလုပ်ဖို့ကျွန်တော်တို့ထောက်ခံပါတယ်ဒါပေမဲ့အမျိုးပါသာတာဝန်ကိုချနေမယ်နိုင်ငံနဲ့လူမျိုးကိုနိုင်ငံခြားဟောစာကဖြစ်အောင်လုပ်မယ်ဆိုတဲ့ကိစ္စမျိုးတွေဖြစ်မလာဘို့တော့ကျွန်တော်တို့ညှင်းညွတ်ကြဖို့လိုပါတယ်ပုံမှန်59ဆလုံးထိပါသူတို့ရန်သူအမျိုးဘာသာတတနာကာကွယ်ဆောင်ရှောက်ရေးတို့အရေးတတနာနဲ့တန်ခါအချင်းချင်းတင်းကွဲအောင်စော်ကားသူတို့ရန်သူစတဲ့ကြွေးကြော်တန်တွေနဲ့အတူလမ်းတလျှောက်အောင်ဟစ်ခဲ့ကြတာပါ59ဆလုံးဆိုတာနိုင်ငံတော်တမတသူတမတများရဲ့အရေးချင်းတမတ်ချက်နိုင်ငံကိုချုံးမဲ့နိုင်ငံတော်တမတော်ကိုနိုင်ငံသားသာခံယူထားတဲ့နိုင်ငံသားသွေးနော်တဲ့မိသားစုတွေကမဟုတ်ချုပ်စီခြင်းလို့ဒါကြောင့်ခုမြန်မာတိုင်းရင်းသားစစ်စစ်အုပ်ချုပ်ဖို့မလိုဘူးလားဒါဆိုဘာကြောင့်မပြင်ဖို့ကောက်ကွက်နေကြတာလဲပြင်ဖို့ကောက်ကွက်နေပြင်ဖို့လှုပ်ရှင်နေကြတာလဲဘာကြောင့်ပြင်ကျင်နေကြတာလဲကိုယ့်ရဲ့မိဘကိုယ့်ရဲ့အဖေကိုယ့်ရဲ့အိမ်တော်ဦးစီးလာတွေထိုင်ရမှာအဲ့ဒီခုံကိုထိုင်မဲ့လူကကျွန်တော်တို့ရဲ့အိမ်ဟာကျွန်တော်တို့ရဲ့နိုင်ငံလို့ပြောလို့ရှိရင်ကျွန်တော်တို့နိုင်ငံရဲ့အိမ်တော်ဦးစီးနိုင်ငံတော်ရဲ့အချီးအကဲနိုင်ငံတော်ရဲ့အထောက်ထိပ်ဆိုသောပုဂ္ဂိုလ်သည်နိုင်ငံတော်တပ္ပရာဖြစ်တဲ့အရေးကြီးလို့ပြောတာအိမ်ဦးကားကိုခွေးတက်ထိုင်မှာဆိုလို့ပြောနေတာခွေးတက်ထိုင်မှာဆိုလို့ပြောနေတာ2008ဖွဲ့စည်းပုံပစ္စည်းရေးအတွက်55ဦးပူပေါင်းကော်မတီရဲ့အစီရင်ခံစာထောက်ခံကြောင်းဇူလိုင်လ18ရက်နေ့မနက်ပိုင်းကနိုင်ငံရဲ့မြို့တော်များများမှထောက်ခံကြိုဆိုပွဲတွေပြုလုပ်ခဲ့ကြတာကိုလည်းတွေ့ရပါတယ်